လူငယ်တော်တော်များများကကိုယ့်ရဲ့ passion ကဘာလဲဆိုတာမသိကြဘူး။ပြီးကိုယ့်ရဲ့ passion ကိုဘယ်လိုရှာရမလဲဆိုတဲ့ဟာကိုလည်းမသိကြဘူး။အဲ့မှာပြဿနာတွေတက်ကြရတယ်ဗျ။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီကိုယ့်ရဲ့ passion ကိုဘယ်လိုရှာဖွေရမလဲဆိုတဲ့ video တစ်ခုလုပ်ပူပါတယ်။ဒီနေ့မှာကျွန်တော်ပြောချင်တာကအဲ့ passion ကိုမရှာခင်မှာလုပ်ဖို့ဟာလိုအပ်တဲ့အချက်လက်လေးရှိပါတယ်။ဒါကြောင့်ကျွန်တော် passion ကိုမရှာဖွေပါနဲ့လို့အရင်ဆုံးပြောချင်ပါတယ်။အလုံးမင်္ဂလာပါကျွန်တော်ရဲ့ Lots of Conversations အစီအစဉ်ကနေကြိုဆိုလိုက်ပါရယ်ကျွန်တော်လွန်ခဲ့တဲ့ဒီ6လ7လလောက်အရှိရာဖြစ်ပါလိမ့်မယ်ဒါမှမဟုတ်တစ်နှစ်ဝန်းကျင်လောက်ရှိရာဖြစ်မယ်ကျွန်တော်ကိုယ့်ရဲ့ passion ကိုဘယ်လိုရှာဖွေမလဲဆိုတော့အာဗီဒီယိုတစ်ခုလုပ်ပေးပြီးရယ်အဲ့ဒါလည်းကျွန်တော်လာမိကြပါဘောနော်ကျွန်တော်တို့ဒီ professional life နဲ့ပတ်သက်ပြီးတော့မှအလုပ်ခန်းဝင်နေဝင်ကြတဲ့အချိန်မှာကိုယ့်ရဲ့ passion ကဘာလဲမသိဘူးကိုယ်ကဘာကိုလုပ်ချင်မှလည်းမသိဘူးဆိုတော့ပြဿနာတွေကြုံရတယ်ဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ passion ကိုဘယ်လိုရှာဖွေကြမလဲဆိုတော့ကျွန်တော်မေးလာတယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်အဲ့ဗီဒီယိုလေးလုပ်ပေးဖြစ်တယ်ဆိုတော့အဲ့မဲ့ဒီနောက်ပိုင်းမှာကျွန်တော်ပြန်စဉ်းစားမိလာတဲ့အချိန်မှာဒီ passion ကိုရှာဖွေရဲဆိုတဲ့ဟာတက်ပေါ့နော်အဲနောက်ထပ်လုပ်ပြန်မယ်ဈာထဲမှာအဆင့်တစ်ခုရှိနေသေးရဲဆိုတဲ့ဟာကိုကျွန်တော်သွားမြင်နေတယ်အဲ့ဒါကဘာလဲဆိုတော့အဲကျွန်တော် passion ကိုရှာဖွေတဲ့ဒီ key စဉ်ကိုမသွားခင်ပါပေါ့နော်ကျွန်တော် passion ကိုရှာဖွေတဲ့အချိန်မှာဆိုတော့ကျွန်တော်ကအဲရက်တက်မနေဘဲနဲ့ပြောင်းပြောင်းလေးမှလုပ်ကြည့်စမ်းကြည့်ကိုဘာလုပ်လို့ရကလေးအဲလုပ်လို့ရတဲ့အရာတွေအကုန်လုံး explore လုပ်ကြည့်ဘယ်မှာပျော်မလဲအစားရှိတဲ့ပြင်ကျွန်တော်ပြောခဲ့တယ်အဲ့မဲ့အဲ့ဒါတွေလုပ်ဖို့ကတော့ကအချိန်ကြာတယ်အဲတခါလီမှာဆိုနှစ်ပေါင်းများစွာပုံသွားနိုင်တယ်အဲတခါလီမှာဘယ်မှမရောက်သွားတာမျိုးလည်းဖြစ်နိုင်တယ်ဆိုတော့မလုပ်ကြမလို့ပေါ့ဆိုတော့အဲ့မှာမြင်လာရတဲ့ဟာကျွန်တော်စဉ်းစားမိလာတဲ့ဟာပါလဲဆိုတော့ passion လို့ဒီရှာဖွေတဲ့ခီးစဉ်မတိုင်ခင်မှာကျွန်တော်ကိုယ့်ရဲ့ကျွမ်းကျင်မှုဘာရှိတယ်လဲဆိုရဲဟာပြန်ပြီးတော့ soft analyze လုပ်ဖို့လိုတယ်ဆိုရဲဟာကျွန်တော်သွားမြင်တယ်အဲ့တော့ကိုယ့်ရဲ့ကျွမ်းကျင်မှုကပါလဲကိုကဘယ်နေရာမှာကျွမ်းကျင်တာလဲဘယ်အပိုင်းလေးမှာကျွမ်းကျင်မှုရှိတယ်လဲဆိုတော့အဲ့ဒါကိုကျွန်တော်ကအခြေခံပြီးတော့မှအဲကိုယ့်ရဲ့ profession တခုတည်ဆောက်ဖို့လိုအပ်တယ်ဆိုတဲ့ဟာလေးကျွန်တော်သွားမြင်လာဆိုတော့အဲသူများကိုကျွန်တော်မပြောခင်မှာကိုယ့်ကိုယ်ကိုယ်နဲ့ပြောမယ်ဆိုရင်ကျွန်တော်ကဒီမပက်ရှင်နဲ့ရပြောမယ်ဆိုရင်ကျွန်တော်ကဟို art ကိုစိတ်ဝင်စားတဲ့လူအမှုပညာကိုစိတ်ဝင်စားတယ်ဂီတကိုစိတ်ဝင်စားတယ် artist တယောက်ဖြစ်ချင်တယ်ဒီ passion နဲ့ဒါမျိုးကြီးอ่ะအဲ့မဲ့တကယ် reality မှာကျွန်တော်အဲ့အရာကိုရောက်ဖို့လဲကျွန်တော်နည်းနည်းခက်ခဲသွားတယ်မရောက်လဲမရောက်ဖြစ်လိုက်လုပ်လဲမလုပ်ဖြစ်လိုက်ဒါပေမဲ့အခုချိန်ပြီးတော့ passion အရာဆိုရင်လည်းကြည့်မယ်ဆိုရင်ကျွန်တော်ရဲ့ဒီ art ကကျွန်တော်စိတ်ထဲမှာလုံသားထဲမှာရှိနေလို့ဒါပေမဲ့ profession မဖြစ်သွားဘူးအဲ့တော့ဂျားထဲမှာကျွန်တော်က profession မျိုးစုံကိုလုပ်ပူရဲဟိုဝါးလေးလဲရှောက်လို့ဒီဟာလေးလဲရှောက်လို့အလုပ်တွေအများကြီးပဲအလုပ်ဖြစ်သွားတာတွေရှိတယ်လို့ပြုတ်သွားတဲ့ဟာတွေလည်းအများကြီးပဲဒီနေရာမှာကျွန်တော်သွားတွေ့လာတဲ့ဟာပါလဲဆိုတော့ကျွန်တော်ရဲ့ကျွမ်းကျင်မှုကပါလဲဆိုတော့ communication အပိုင်းမှာကျွန်တော်ရဲ့ကျွမ်းကျင်မှုကိုကျွန်တော်သတိထားမိလိုက်အဲ့ဒါနဲ့ထပ်တူပဲကျွန်တော် art ကိုစိတ်ဝင်စားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ marketing branding ကိုလေ့လာတဲ့အချိန်မှာကျွန်တော်ရဲ့တခြားအလုပ်တွေမှာ marketing အပိုင်းကိုကျွန်တော်တောင်းယူပြီးလုပ်တဲ့အချိန်မှာကျွန်တော်ရဲ့ဒီကျွမ်းကျင်မှုက marketing branding ဖြစ်နေရဲဆိုတော့ကျွန်တော်သွားတွေ့ဆိုအဲ့အနေပြီးတော့မှကျွန်တော်ကျွမ်းကျင်တဲ့အပိုင်းကိုကျွန်တော်လုပ်လာလုပ်လာရင်လည်းဒီဟာကြီးကကျွန်တော်တို့ကဟိုကျွမ်းကျင်နေအတွက်ကြောင့်မလို့ပြီး comfort ဖြစ်တယ်ကျွန်တော်ပြောလို့ရတာမခက်ခဲဘူးဒီဟာကိုစဉ်းစားရလို့ဒီအကြောင်းကိုစဉ်းစားရဒီ marketing နဲ့ပတ်သက်ပြီးအလုပ်လုပ်ရလို့ကျွန်တော်တို့ကခက်ခဲနေရမျိုးမရှိဘူးကျွန်တော်တို့က comfort zone ပဲတကယ်ဟို comfort zone ဆိုလို့ဒီမှာပြောစရာရှိသေးတယ်တချို့တွေကကိုယ့်ရဲ့ comfort zone ကိုဟိုကြောက်ထွက်ခဲလိုက်ပါတော့ဘာလို့ဒီ motivation speaker တွေကပြောတယ်ဒါပေမဲ့ပြန်စဉ်းစားကြည့်ပေါ့နော်ကျွန်တော်တို့တကယ် comfort ဖြစ်နေဖို့လိုတယ်ဥမာအခက်အခဲမရှိနေဘူးလို့ရကျွန်တော်အလုပ်တစ်ခုလုပ်တယ်ဆိုရဲဟာကိုနှစ်ခါစဉ်းစားစရာမလိုပဲလုပ်လို့ရတဲ့ဟာမျိုးဖြစ်နေဘူးလို့ရအဲ့လောက်ထိ comfort ဖြစ်နေဘူးလို့ရလို့ကျွန်တော်မြင်တယ်ဆိုတော့အဲ့ comfort ဖြစ်မှုတွေကျွန်တော်ကကျွမ်းကျင်မှုနဲ့မှရတာဥပမာဆိုကြပါစို့ကျွန်တော်တို့ကကိုယ့်ရဲ့ shoe ဖနက်ရဲ့ဒီကျိုးလေးကိုခြိဖို့အတွက်ဆိုကျွန်တော်စဉ်းစားစရာမလိုကောက်ပြီးတော့ငုတ်ပြီးတော့ light နဲ့ခြိလိုက်ပြီးသွားပြီဆိုတော့ကျွန်တော်တို့ရဲ့ profession မှာကျွန်တော်တို့လုပ်နေတဲ့အလုပ်မှာလည်းအဲ့လိုမျိုးပြီးနေဘူးလို့ရကျွန်တော်တို့တစ်ခါတည်းမြင်လိုက်တာနဲ့ပြဿနာကိုမြင်လိုက်တာနဲ့ဒီဟာကိုကျွန်တော်ဘယ်လို handle လုပ်အောင်လဲဘယ်လိုကင်ပြေးအောင်လဲဆိုတဲ့ဟာမျိုးကျွန်တော်တန်းသိတာမျိုးအဲ့ကျွမ်းကျင်မှုအဲ့ comfort level အဲ့ skill level ရဖို့အာကျွန်တော်ကကိုယ့်ရဲ့ comfort zone ဒီ professionally ငါ့ရဲ့ comfort zone ဆိုတဲ့ဟာမျိုးဖန်တီးဖို့လိုရလို့ကျွန်တော်မြင်တယ်ဆိုတော့ comfort zone ဆိုတိုင်းဟိုမကောင်းတဲ့ဟာလို့အာ motivational တွေခုံထွက်ခိုင်းနေတဲ့ comfort zone လို့တော့ကျွန်တော်မမြင်သေးဘူးပေါ့နော်ဆိုတော့အဒီမှာကျွန်တော်တို့ကကျွမ်းကျင်မှုကိုရှာသင့်တယ်ဆိုတော့ကျွန်တော်ရဲ့ကျွမ်းကျင်မှုကျွန်တော်ရဲ့အားတာတဲ့အပိုင်းကျွန်တော် communication မှာအားတာလဲကျွန်တော် marketing branding ကိုစိတ်ဝင်စားတယ်အဲ့ဒါကြောင့်မလို့ဒီ communication အပိုင်းကြီး marketing branding နဲ့ပတ်သက်တဲ့ communications တွေကိုကျွန်တော်ဘယ်လိုလုပ်အောင်လဲဆိုတာကိုကျွန်တော်သိရလေ့လာဖြစ်တယ်လေ့လာရတဲ့အချိန်မှာလဲ fun ဖြစ်တယ်အဲ့တော့လွယ်လဲလွယ်ကူရယ်ဆိုတော့အဲ့ဒါကိုလေ့လာရင်းနဲ့တစ်ဆင့်ပြီးတစ်ဆင့်လုပ်ရင်းနဲ့ကျွန်တော်ရဲ့ professional ဒီဟာ marketing branding ဖြစ်သွား
ဒီဟာကိုလုပ်ရင်းနဲ့လေကျွန်တော်ရဲ့ passion ကဒီထဲမှာပြန်ပြီးတော့ရောက်လာတယ်ဆိုတော့တစ်ဖက်ကကျွန်တော်ရဲ့ art မှာရှိနေတဲ့ passion ဒီဒီကျွန်တော်ရဲ့ profession မှာပြန်ပြီးတော့လာပြီးတော့ချိန်မိသွားတယ်အဲ့ချိန်မိသွားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ marketing branding မှာကိုယ့်ရဲ့ art ဘက်က sense တွေဘယ်လိုသုံးလို့ရမလဲဆိုတဲ့ဟာကိုကျွန်တော်ပြန်ပြီးတော့စဉ်းစားမိသွားတယ်ဆိုတော့ဒီမှာကျွန်တော်ဒီ marketing branding ကျွန်တော်ရဲ့ profession ကိုရွေးခဲ့တာဒီကျွန်တော် passion ကြောင့်မလို့မဟုတ်ကျွမ်းကျင်မှုကြောင့်လို့ရွေးချယ်ခဲ့တာဆိုတော့ကျွန်တော်တို့ကဒီမှာအဲ့ဒါလေးကိုကျွန်တော်ပြောချင်တာပါအခုမှ career life ကို pursue လုပ်နေတဲ့လူတွေကိုယ့်ရဲ့လမ်းကြောင်းကိုဘယ်လိုရှာဖွေမလဲဆိုပြီးတော့စဉ်းစားနေတဲ့လူတွေအနေနဲ့ဆိုရင်ဟို passion ကြီးငါရဲ့ passion ကဘာလဲငါရဲ့ passion ကဘာလဲဆိုပြီးတော့ဟိုလမ်းတကာသွားပြီးတော့ရှာနေကြမလို့ဘူးလေကိုယ့်ရဲ့ကျွမ်းကျင်မှုဘာရှိတယ်လဲမရှိသေးဘူးဆိုရင်တခုခုပုံမှာကျွန်တော်အာရုံစိုက်ပြီးတော့လုပ်ကြည့်မလား explore လုပ်ကြည့်စမ်းကြည့်မယ်လုပ်ကြည့်မယ်ပြီးရင်ကိုယ့်ရဲ့ကျွမ်းကျင်မှုအပိုင်းမှာထပ်ဖြည့်သွားမယ်ဆိုရင်ကိုယ့်ရဲ့ passion ကလည်းကိုယ့်ရဲ့ကျွမ်းကျင်မှုကကိုယ့်ရဲ့ passion နဲ့ဖြစ်သွားနိုင်တယ်အနည်းဆုံးတော့ဒီဟာကြီးကကျွမ်းကျင်မှုဒါရလာတယ် passion ဖြစ်မလာဘူးဆိုရင်တော့မအရှုံးမရှိဘူးဘာလို့လဲဆိုတော့ဒီဘက်ကကျွမ်းကျင်မှုဒီနောက်တစ်ချိန်ကျမှကျွန်တော်တို့ရဲ့ဟို why ရည်တည်မှုဖြစ်နေလေအကောင်ဆုံးရည်တည်မှုတစ်ခုဖြစ်သွားနိုင်တယ်လို့ရည်တည်မှုလည်းလွယ်ကူသွားတာမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်ထပ်ပြီးတော့ကိုယ့်ရဲ့ passion ကိုရှာဖွေခြင်းလေးတယ်ဆိုရင်တော့မှတစ်ဖက်မှာကိုယ့်ရဲ့ဘဝရည်တည်ဖို့အတွက်က secure ဖြစ်နေလိမ့်မယ်ဆိုတော့ကျွန်တော်ပြောချင်တဲ့ဟာလေးဒီ passion ကိုရှာဖွေဖို့ဆိုပြီးတော့မှအလွတ်တိုင်းမရှာဖွေပါနဲ့တစ်ဖက်ကကိုယ့်ရဲ့ကျွမ်းကျင်မှုရှိတဲ့အရာကိုလုပ်ပါဆိုတော့ကိုယ်ကျွမ်းကျင်တဲ့ဟာဘာလဲဆိုတဲ့ဟာကိုအရင်ဆုံးသိအောင်လုပ်ပါကိုယ့်အတွက်လွယ်ကူနေတဲ့အရာဘာလဲဆိုတဲ့ဟာကိုသိအောင်လုပ်ပါအဲ့ဒါပြီးမှအဲ့ဒါလေးကို light လုပ်ရင်းနဲ့မှကိုယ့်ရဲ့ passion ကိုလည်းပြန်ပြီးတော့တစ်စိတ် explore လုပ်ပါဆိုပြီးတော့ဝင်မြောက်ပေးချင်တာပါဆိုတော့ဒီလောက်လေးပါပဲဒါလူငယ်တွေအတွက်ကိုကျွန်တော်တို့အကျိုးတစုံတရာရှိမယ်လို့ယုံကြည်ပါတယ်တခြားကျွန်တော်ဆွေးနွေးခဲ့တာနဲ့ပတ်သက်ပြီးတော့မှမေးမြန်းဆွေးနွေးငင်းခုန်ခြင်းနဲ့ဆိုရင်အောက်က comment တွေမှာဆွေးနွေးငင်းခုန်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်